အလုံးမင်းလာပါခင်ဗျာကျွန်တော်ရဲ့ attitude channel ကနေပြောင်းလဲပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးမှာကတော့အိုရိုဟီကအသက်ရှင်နေသေးတယ်ဆိုတဲ့အကြောင်းနဲ့တူမကိုဘသူကကယ်ထားတာလဲဆိုတဲ့အကြောင်းတွေပဲဖြစ်ပါတယ်ရဲရီကအိုရိုဟီရဲ့အလောင်းကိုတွေ့တဲ့အခါသူတို့ကတူမရဲ့အလောင်းမှာဒဏ်ရာတွေနဲ့အသက်ခံရတဲ့လက္ခဏာကိုမတွေ့ရပါဘူးလို့ပြောခဲ့ပါတယ်ရှော့ဆော့ဂျင်းကအိုရိုဟီရဲ့ကားကိုတွန်းလိုက်တဲ့အခါအိုရိုဟီရဲ့ကားကရှောက်ကန်မအောက်ကိုကျသွားခဲ့ပါတယ် သူမရဲ့ရှီတော်ကကျိုးသွားပြီးပြင်းပြထန်ထန်တံရရသွားခဲ့ပါတယ်။ဒါဆိုရင်ဘာကြောင့်ရဲတွေ追ရတဲ့သူမရဲ့အလောင်းမှာတံရကိုမ追ရတာလဲ။ရဲတွေကမြေထေကားနေအလောင်းကို追ရပါတယ်။အဲ့ဒီအလောင်းကအိုရိုဟီရဲ့အလောင်းမဖြစ်နိုင်ပါဘူး။သူတို့ကဒီနေရာမှာဇက်ကွက်တရှို့ကိုကြော်ပြီးတော့ပြသသွားခဲ့ပါတယ်။သူတို့ကအိုရိုဟီအသက်ရှင်တယ်လို့ပြောပြတဲ့အခါမှာအဲ့ဒီဇက်ကွက်တွေကိုပြန်ပြောင်းပြပါလိမ့်မယ်။အိုရိုဟီကိုကယ်တင်ထားတဲ့သူကဘသူများဖြစ်နိုင်မလဲ။ ချစ်နိုင်ရှိအရှိဆုံးသူကတော့ secretary jo ပါဂျူကန်ထဲက secretary jo ကို orohi ရဲ့အလောင်းကိုမြစ်ထဲကနေယူဖို့ပြောတဲ့အခံကိုမှတ်မိကြမယ်ထင်ပါတယ်အဲ့ဒီနောက်မှာ secretary jo ကရေငုပ်သမား၄နေသွားခဲ့ပါတယ် secretary jo ကမြစ်ထဲကိုသွားပြီးတဲ့နောက်ဇလန်းဘွတ်က secretary jo ဟာ DNA ဆစ်ဆဲလို့ရလာတဲ့ရလဒ်ကိုဂျူကန်ထဲကိုပြီးတဲ့အခံကိုတိုက်ရိုက်ပြသသွားခဲ့ပါတယ် secretary chou က yun hi ကိုခြောက်သွေးတဲ့နောက်ချက်ချင်း cpr လောက်ကအသက်ကယ်ပြီးတော့သူမအတွက်လုံခြုံစိတ်ချရပြီး쇠꾸လို့ရမယ့်နေရာကိုပို့ထားခေတာပြင်နိုင်ပါတယ်အဲ့ဒီနောက်မှာသူက orohi နဲ့တူတဲ့အယုတ်တစ်ခုကိုအစားထိုးခေတာပါ orohi က shock အမားကနေပြုတ်ကျသွားတဲ့အခါသူမရဲ့မျက်နှာမှာဘာတံရမှမတွေ့ရပါဘူးပင်လယ်ထဲကိုပြုတ်ကျသွားုံနဲ့သူမရဲ့မျက်နှာမှာအလွဲတစ်ခုတံရရရှိနိုင်မှာမဟုတ်ပါဘူးဒါပေမဲ့သူတို့ပြသထားတဲ့အလောင်းမှာတော့ နေ့နာမှာဒိုင်ယာရီရှိနေပါတယ်ဒါကအလောင်းအတုလှူထားတယ်လို့ဆိုလိုတာပါစကရက်တရီဂျိုးကတခြားတစ်ယောက်ရဲ့အလောင်းကိုယူပြီးတော့မိတ်ကပ်ပစ္စည်းတွေကိုသုံးပြီးအိုယွန်ဟီနဲ့တူအောင်လုပ်ထားတာလဲဖြစ်နိုင်ပါတယ်စကရက်တရီဂျိုးမှာအစော်ကြီးခဲ့တဲ့ကအစီအစဉ်ရှိနေခဲ့တာလားဒါမှမဟုတ်သူကအိုရိုဟီနဲ့ပုံကောင်းချင်စီခဲ့တာများလားသူတို့ရဲ့အစီအစဉ်ဗီညာဖြစ်နေတာလားစကရက်တရီဂျိုးကဂျူကန်ထဲကို DNA မှတ်တမ်းပြီးခဲ့ပါတယ်အဲ့ဒါကအိုရိုဟီရဲ့အစ်ထဲကတွေ့တာလို့ပြောခဲ့ပါတယ် အိုရိုဟီကမြေထဲကိုကြာသွားခဲ့တာပါဒါဆိုရင်ဘာလို့အဲ့ဒီမှတ်တမ်းကဆိုမနေခဲ့ရတာလဲအကောင့်တိုင်းရှိနေခဲ့ပါတယ်စကရက်ထရီဂျိုကဂျူကန်တဲကိုရိုဂန်လီရဲ့ဗန်တော့ကိုပြီးခဲ့ပါတယ်ကျွန်တော်ထင်တာကအိုရိုဟီအနေနဲ့အဲ့အရာကိုယူသွားတာတော့မဖြစ်နိုင်ပါဘူးအိုရိုဟီနဲ့စကရက်ထရီဂျိုတို့ပေါင်းပြီးဂျူကန်တဲကိုအယူလုံနေရများလားဒီနေ့တော့ဒီလောက်ပါပဲကျွန်တော်ရဲ့ channel ကို subscribe မလို့ရသေးရင် subscribe လုပ်သွားပေးခဲ့ပါဦးခင်ဗျာ အစောင့်ထည့်ကြည့်ရှုပေးကြတဲ့ပရိသတ်တရားရှင်စီတိုင်းကိုကျေးဇူးတင်ရှိပါရဲနောက်နေ့တွေမှာလည်းပြန်လည်ပြီးတော့ဆုံတွေ့ကြရအောင်ပါ